โอ้ฮู้เก๋บ่ครับเนาะดีโควิดซาบี้รอผิดเตะเด้กะเนาะจนเราดีนี่น้องมหามัยตวยเผ็ดกะรอจนเราดีทุบแผ่นเสร็จตวยทุบพี่รอมาดีโหจนเราอัจฉริยะยกให้ล่ะสิเด้เนาะดีโหลမျိုးโหโควิดกัสโซยีผิดเนี่ยแต่กาลมาเนาะจนเราเผ็ดกะโทษิตวยโหยัดตันทําแม้เนาะไอ้เจ้าหมูโลดีญมาสิตาเผ็ดกะแลโหโทษิตวยโหยัดตันพุโลเลยสู่ดาจนเราดาดาวช่าโหเปลือกให้ดาบ่เนาะดีญมาสิตาเผ็ดกะโทษิตวยโหยัดโลสิยจนเราดีโห โอ้โกบิโกอดุดุไว้ပြီးတော့ဒါဟိုကာကွယ်လို့ရတယ်ဆိုတဲ့ဟာမျိုးကျွန်တော်တို့ဒါအချင်းချင်းထုတ်ပြန်ခြင်းနဲ့ပြောခဲ့တာရှိတယ်ဒါပေမဲ့လို့မြန်မာစစ်တပ်ဘက်ကတော့ဒီဟိုကိုဗစ်အကျအသေးကိုเนาะလက်နဲ့တစ်ခုတစ်ဖွဲ့အသုံးချပြီးတော့မှဒီကျွန်တော်တို့ဒီညီနောင်မဟာမိတ်တွေရဲ့ဒေသတွေအထူးသဖြင့်တော့ဒီကျွန်တော်တို့ရခိုင်ဒေသမှာဟိုထိုးစစ်ကို အကြီးအကျယ်ပြင်းပြီးတော့မှသူတို့ဒီကြီးရည်လေးပေါင်းပြီးတော့เนาะလက်နေကြီးပြစ်ကူတွေလေးချောင်းပြစ်ကူတွေအကြီးအကျယ်သုံးပြီးတော့မှဟိုထိုးစစ်ကိုလှုပ်လာတာဖြစ်တယ်ဟိုဒါကြောင့်မို့လို့ကျွန်တော်တို့ဘက်ကလည်းပဲဒါဟိုကိုယ်ကိုလာတိုက်တဲ့ဒါရန်သူကိုတော့ဒါကျွန်တော်တို့ဟိုမလွေးမချောင်သာခုခံတိုက်ခိုက်နေရတဲ့အနေအထားဖြစ်တယ်ဗျအခုအချိန်ကြီးလည်းပဲဒါမြန်မာစစ်တပ်ဟာရခိုင်ဒေသအနှံ့
ွန်စုပြီးတော့မှသူတို့ဒီထိုးစစ်ဆင်တိုက်ခိုက်တာတွေကိုလည်းဒါတောက်လျှောက်လုပ်တာပေါ့နော်။ဥမာဒီကြောက်တန်းဒေသဘက်မှာဆိုလို့ရှိရင်မြန်မာစစ်တပ်ဘက်ကနေပြီးတော့သူတို့ဒါကြေညာပြီးတော့နော်ဒါလုတ်တဲ့ထိုးစစ်ပေါ့နော်။ပြည်သူလူထုတွေကိုဟိုသူတို့အတင်းကြပ်ထွက်ခိုင်းတဲ့ဟိုလောက်ရတွေနဲ့နေပြီးတော့မှသူတို့ဒါဟိုထိုးစစ်တွေကိုလှုပ်လာတယ်ဆိုတော့နိုင်ငံတကာအတိုင်းဝိုင်းကဝိုင်းပြီးတော့အိုတဲ့အခါမှာပဲဟိုစာကိုတော့ရုပ်သိမ်းသွားတာပေါ့ဗျာနော်သူတို့ရဲ့ကြေညာချက်တော့ပြန်ပြီးတော့ရုပ်သိမ်းတယ်ဒါပေမဲ့လို့မြေပြင်မှာထိုးစစ်ကိုတော့သူတို့ရုပ်သိမ်းတာမရှိပေးနဲ့ဆက်လက်ပြီးတော့မှဒါထိုးစစ်ကိုဆင်နွှဲနေတာဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ကလည်းပဲဟိုခုခံပြီးတော့တိုက်ခိုက်နေရတဲ့အနေအထားဖြစ်တယ်ဗျာဟိုကျွန်တော်တို့ပြောလို့တာကနော်မြန်မာစစ်တပ်ဟာသူတို့တကယ်ဒီဟိုပြစ်ခတ်တိုက်ခိုက်မှုတွေကိုရပ်ဆေးစေရှင်လို့ရှိရင်သူတို့လုံနေတဲ့ထိုးစစ်တွေကိုအရင်ဆုံးရပ်တန့်ဖို့လိုတယ်။ဟိုဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရကိုနှိုက်ကလည်းပဲနော်သူတို့အမိန်ပေးထားတဲ့သူတွေကိုနော်ဒါဒီထိုးစစ်ကိုဆက်မလုပ်ဖို့အတွက်သူတို့အမိန်ပေးဖို့လိုတယ်။ဟိုအမိန်ကိုပေးတော့ငါတော့ဟိုပေးနိုင်တယ်နော်ဟိုရုပ်သိမ်းဖို့ကြားလို့ရှိရင်တော့အမိန်မပေးရတော့ဘူးဆိုတာကတော့ဟိုဒါလုံးဝဟိုမဖြစ်တဲ့ကိစ္စဖြစ်တယ်။ဟိုနောက်တစ်ခုကျွန်တော်တို့ပြောလို့တာကအခုရခိုင်ဒေသမှာနော်ဒီအကြတဲမျိုးစုံဆိုက်အောင်နေပြီးတော့မှနော်မြန်မာစစ်တပ်ဟာနေပြီးတော့ဟိုလှုပ်ဆောင်နေတယ်နော်ပြည်သူတွေကိုနေစဉ်နဲ့အမျှဟိုမတရားပြစ်ခတ်တပ်ဖြတ်မှုတွေကိုတောက်လျှောက်လုပ်နေတယ်ဆိုတော့ဒီလိုဟိုမြန်မာစစ်တပ်ကနေစဉ်နေတိုင်းကျူးလွန်နေတဲ့ဆေးရသွားမှုတွေအားလုံးမှဟိုဒီစစ်တပ်ကိုညွှန်ကြားအမိန်ပေးတဲ့ဒီဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရမှလည်းတာဝန်ရှိတယ်ဗျနော်ဒါကြောင့်မလို့ဒီဆေးရသွားမှုတွေကိုသူတို့ကိုယ်တိုင်လည်းတာဝန်ခံရမှာဖြစ်တယ်ဥဇိုသေးပြောတဲ့ကိစ္စပေါ့နော်ဟိုအေးအနေနဲ့ဒီကိုဗစ်ဖြစ်နေတဲ့ကာလမှာဟိုရှောင်းရှောင်းပြစ်ခတ်မှုတွေမလုပ်သင့်ဘူးနော်တိုက်ခိုက်မှုတွေမလုပ်သင့်ဘူးဆိုပြီးတော့သူပြောတာတွေ့ရတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ပြောလို့တာကဟိုဥဇိုသေးပြောနေတာဟာနော်တကယ်ပကတိဖြစ်ပျက်တွေနဲ့နေပြီးတော့မှဒါလုံးဝလွေးရှုံနေတာတွေ့ရတယ်နော်မြေပြင်မှာတကယ်ထိုးစစ်ဆင်နေတာကနော်ဟိုသူတို့ရဲ့ဒီမြန်မာစစ်တပ်ဖြစ်တယ်နော်အဲ့ဒီမြန်မာစစ်တပ်ကိုဒီစစ်ပွဲကိုတိုက်ဖို့အတွက်အမိန်ပေးထားတာလဲသူတို့ဒီ NLD ဥဆောင်တဲ့เนาะဒီဒေါ်အောင်ဆန်းစုကြည်အစိုးရကအမိန်ပေးထားတာဖြစ်တဲ့เนาะအဲ့ဒီအမိန်ပေးတော့ကအဲ့ဒီအမိန်ကိုဥဇိုသေးကိုယ်တိုင်ပဲထုတ်ပြန်ပြီးတော့ပြောကြားခဲ့တာဖြစ်တဲ့เนาะအခုကြမှာပဲဒါဟိုကိုပြောတဲ့စကားကိုကိုမမှတ်မိတော့ဘူးเนาะယူချင်အောင်ဆောင်ပြီးတော့မှဟိုတဖက်ကိုပဲဟိုဇွတ်ပြီးတော့ပြောနေတယ်ဆိုတာကတော့ဒါဟာဟိုတရားမျှတမှုကိုမလိုလားတဲ့သူတွေလို့ပဲကျွန်တော်တို့ကတော့ဟိုမြင်နေဗျနောက်တစ်ခုရှိတာကချောင်းမြောင်ပြစ်ခတ်တယ်ဆိုတဲ့စကားကိုသူအတွင်တွင်သုံးတာတွေ့ရတယ်เนาะကျွန်တော်တို့ရခိုင်တပ်တော်က
Siko, silo be genoro, pibi dada, no sita, shenshen be genoro, tiny rapide, no genoro bega, bidu lutu, beba ma, bidu lutu, yago, ma genoro, doka bira, cushion, machidebu, no. Oh, Miamasita begaro, genoro, ya bidu, nizen, and yata chanid. Oh, dijade ma, no genoro gadi. Oh, sita de niamaro, siko, silo be te yaraboga, no, da sita and tira kisabe. Era uzo de gane biro ma turo shomyo pikabare so biro ma pidu o doa biro ngo piane daga. Da turo ma sida diao ye shiten shitaide a yi shen de mashibu. No, o turo a yi shen yam shen da go po piane da pite. O te nogaro elo be pio shen de bia, no. Sitaide ne ama a chungo pikayare, no, below pikayare so da go. O pidu o doa ngo piane da garo. Da, o sita. Low yam hobu, no sit out yaw ya yi shim, she did to be lobe, no gado, elobe, yoshin. Ludan tibare, no sit out is rati rangazarabe. Tuga go la te loshin, kogale tugu pian te mabe, no. Eri niama, but do belobe te de bobia, no. O pika kaya biro, and I mire tugaro da. O teje piesi, o anatia pita biro, and yai pima bobia, no da sit in it abe. Era won a video my shamyam pika kaya de do chungko te de do pione dagado da atolego da jizia gonet o sagapi de now below she and da sita mapita da no to do ma sita ya ma she then she died a jishin de machibu so da da popiani da chit de lobe de nogado elo mine pome solution to do mama sita ha balaupe joa bobia no o to do ma nebido ma o a jishin de piwa mu machibu so da go shima to do go da in da topo video one can la da chit de Diniama Uzo Tego, Genoro Begani Bido, no, Dissita Kaisana Pata Bido, da Shinshin Lin Pyojinaga, no, Eddie, O Chungko Tide, no, Nabiloji, and the Shamyam Pikate, Eddie Losagamu, O Pione Mesa, no, Shamyam Pika Makayazin, no, Chungko Take Mood with Makayazin, or the Kainitaga Tedabo, no, Durobamabu Labido, Genoro Matebabu, no. That Uzo Tego Genoro Shinshin Lin message patient is a god kid. Kamaro Rakhine Dama Labido Ma Genoro Bidurigum, Damatea, O Pansi Nice Tapia, and Nigeni the Miakala, no Kamaro Genoro Bidurigo Labido, a champagne the Miakala Palumaro, Kamaro Sitadri, no, da Eddie Kamaro Yabama Sitadri Hara Kaine Dama, no Chunko Taikai Kayama Le Shime, Shamyong Pika Kayara Le Shime. Dagaro da see at the Bawabe, no Elo Pika Makanyashi and Loshi and O Kamaro de Miamyan Tatwa Java Lobe Genoa Elo Mobiojin. Now the Kushidaga, no Genoro Rakhine Tatoga, a kum Yama Sitanedi, Nyama Asuya Yaniarigo, no di Amyansung Takwa Japo to Genoro Pagani Bido Ma, Topian Che Topido Mada, O Nangandi Gabadi, no Bidu Lutu de Alung Tia, no Dudo Nyama Sitari Alung Le Tia, Nebido Genoro Pega da Tinya Tabi Pite. No, Eddie Ozago, a Genoro Shamyam Picard Bares Obido, no Genoro Bidurigo, Tabido, Mobia Nilo Mayabu, no Genoro Bidurega, Camaro, Bamasita, or a kind of dama, or a young gile machido, a lole machidobu, Era Yamolo Camaro, Taka Kainere, no Dago, or come on the Bobalo Shino, or Babia the Nama Machibulo, Genogaro, Elo Betine.